လွတ်လပ်ရေးနဲ့ငြိမ်းချမ်းရေးရဲ့ဖခင်ကြီးလို့တင်စားခံရတဲ့ဆရာကြီးသခင်ကိုရော်မှားရဲ့142မြောက်မွေးနေ့အခမ်းအနားကိုဒီကနေ့မနက်ကရွှေတဂုံဖျားလမ်းမှာရှိတဲ့သခင်ကိုရော်မိုင်းဂူဘိတ်မှန်မှာကျင်းပခဲ့ပါတယ်။သခင်ကိုရော်မိုင်းမွေးနေ့ပွဲကျင်းပပြစ်ပုံနဲ့ပတ်သက်ပြီးဆရာကြီးသခင်ကိုရော်မိုင်းငြိမ်းချမ်းရေးကွန်ရက်ပြန်ကြားရေးကော်မတီဝင်တယောက်ဖြစ်တဲ့ကိုထွန်းဝင်းငိမ့်ကမြစီမာကိုအခုလိုပြောပါတယ်။ပြည်သူလူထုအတွက်ပြည်သူလူထုကိုယ်တိုင်ပါဝင်တဲ့ပြည်သူလူထုအကျိုးရှိစေမဲ့ငြိမ်းချမ်းရေးမျိုးကိုဆရာကြီးဟာတူနာကုမနာနီးနဲ့တရားမျှတစွာဒီမိုကရေစီနီးလန်းချစွာတည်ဆောက်ကြပါလို့ဆရာကြီးပြောကြားခဲ့တာတွေ့ကိုအမှတ်ရတော့အဖြစ်ဒီလိုဆရာကြီးရဲ့မိုးနေခန္ဓာကိုကျွန်တော်ဆောင်ရွက်တာဖြစ်ပါတယ်ဆရာကြီးသခင်ကိုရောမရဲ့142ပြည့်မွေးနေ့အခမ်းအနားမှာဆရာကြီးရဲ့အထုပ်ပတ်တီးနဲ့ဆရာကြီးအတွက်အမတ်တရစကားများကိုတက်ရောက်လာကြတဲ့ဆာကြီးဆရာကြီးဆရာမကြီးများကပြောကြားခဲ့ပါတယ်ဆရာကြီးဟာသူတသက်တာကာလပတ်လုံးလွတ်လပ်ရေးအတွက်တိုက်ခဲ့တယ်ဖက်စစ်စနစ်အောက်ကလွတ်မြောက်ရေးအတွက်တိုက်ခဲ့တယ်အဲ့ဒီနောက်တိုင်းပြည်မှာပြည်တွင်းစစ်ဖြစ်ပွားပြီးတော့ငြိမ်းချမ်းရေးမရှိတဲ့အတွက်ငြိမ်းချမ်းရေးရအောင်တောက်လျှောက်တိုက်ပွဲဝင်ခဲ့ပါတယ်ပြည်သူနဲ့အတူလက်တွဲပြီးတော့နောက်ဆုံးဆရာကြီးဟာကွယ်လွန်ကာနီနှစ်တည်ကြတော့မကြာခဏပြောပြတဲ့စကားကဆရာမသေးခင်တိုင်းပြည်ရဲ့ငြိမ်းချမ်းရေးအစ်စ်ကိုမြင်တွေ့သွားလို့တယ်ဆရာကြီးသခင်ကိုရောမိုင်းဟာပြည်ရင်းပြည်ပငြိမ်းချမ်းရေးနဲ့ပတ်သက်ပြီးလှုပ်ရှားခဲ့သူတစ်ယောက်ဖြစ်တဲ့အပြင်ကမ္ဘာငြိမ်းချမ်းရေးစတာလင်စုကိုချီးမြှင့်ခံရသူတစ်ယောက်လည်းဖြစ်ပါတယ်86 89ပေါ့အဲ့ကာလတွေမှာဆိုလို့ရှိရင်ဘသူမှပေါ့နော်ဒီဆရာကြီးသခင်ကိုရောမိုင်းဂူဘိတ်ဗန်နားဟိုတောင်မှမလာရဲပါဘူးဒီတော့ကဆိုလို့ရှိရင်အန်တီတို့ဒီ NLD အမျိုးသမီးတစုဟာဆရာကြီးသခင်ကိုရောမိုင်းရဲ့ပေါ့နော်ကျမတို့ဟိုပွဲကလေးတွေပေါ့နော်အထိတ်မှတ်ပွဲကလေးတွေလှုပ်ဖို့ဆိုပြီးဒီကိုလာတဲ့အခါမှာကျမတို့ထောက်လန်းရေးတွေဖန်ဆီးခြင်းကိုတောင်ခံခဲ့ရပါတယ်အခုအချိန်မှာတော့ဒါလွတ်လွတ်လပ်လပ်ပေါ့နော်လှုပ်ဖင်ရနေပြီဆိုတဲ့အခါကျတော့ဒါဒီပွဲလေးဟာလှုပ်တင်လှုပ်ထိုက်တဲ့ပွဲလေးလေးဖြစ်ပါတယ်ဆရာကြီးသခင်ကိုရောမိုင်းကိုခရစ်နှစ်1896ခုနှစ်မတ်လ26ရက်နေ့မှာဖွားမြင်တာဖြစ်ပြီးဆရာကြီးရဲ့မွေးနေ့အမှန်ဖြစ်တဲ့မတ်လ26ရက်နေ့မှာလဲဆရာကြီးသခင်ကိုရောမိုင်းအမတ်တရကဗျာရွပွဲကိုရန်ကုန်မြို့မြန်မာဘော့ကပလာဇာမှာနေ့လယ်တနာရီကနေ၄နာရီအထိကျင်းပသွားမှာဖြစ်ပါတယ်ဆရာကြီးသခင်ကိုရောမိုင်းဟာ1964ခုနှစ်ဇွန်လ14ရက်နေ့မှာကွယ်လွန်ခဲ့ပါတယ်ကွယ်လွန်ချိန်မှာဆရာကြီးသခင်ကိုရောမိုင်းရဲ့အသက်ဟာ89နှစ်ရှိပြီဖြစ်ပါတယ်